အားလုံးပဲမင်္ဂလာပါဒီနေ့အင်္ဂလိပ်သင်ခန်းစာလေးမှာဇီးကွက်ကလေးကဘယင်ဖြစ်နိုင်လားဆိုတဲ့ပုံမြင်လေးကိုပြောပြမှာဖြစ်ပါတယ် English Language Lesson 7 Can the owl be the king? One day, all the birds, including the swan, the parrot, the stork, the cuckoo, the peacock, the pigeon, and the bulbul held a meeting. တနေ့မှာငန်းငှက်ကလေးတွေတက်တူ၍ငှက်ကြားအုပ်အော်ငှက်ဒေါင်းငှက်ခိုငှက်လေးနဲ့တေးဆုံငှက်ကလေးတွေကအစည်းအဝေးတစ်ခုကျင်းပခဲ့တယ် The peacock said it feels as if we are without a king ဒေါင်းငှက်ကလေးကပြောတယ်သူတို့မှာဘယင်မရှိသလိုခံစားရတယ် The swan said the eagle is our king yet why do you feel so ငန်းငှက်ကလေးကပြောတယ်သိငှက်ကငါတို့ရဲ့ဘယင်ပဲလေနေကဘာဖြစ်လို့ဒီလိုခံစားရတာလဲ Yes the eagle is our king said the peacock သိငှက်ကငါတို့ရဲ့ဘယင်မှာဒေါင်းလေးကပြောတယ် But he is the king only in name we hardly see him or meet him ငါတို့ကသူကဘယင်ဆိုတာနာမည်ပဲရှိတာသူ့ကိုငါတို့မြင်ဖို့တွေ့ဖို့ခက်တယ်လေ He spends most of his time serving Lord Winshew သူကတစ်ချိန်လုံး Lord Winshew ကိုပဲအခစားဝင်နေတာ He is not at all concerned about us သူဟာငါတို့ကိုဘာမှပူပန်မှုမရှိဘူး What is the use of such a king ဘာလိုမျိုးအသုံးဝင်တဲ့ဘုရင်ဖြစ်မှာလဲ All the other birds were also of the same opinion တခြားငှက်တွေအားလုံးကတူညီတဲ့သဘောထားအမြင်တွေရှိကြတယ် Now is it high time we select a new king အခုချိန်ကငါတို့ကဘယင်အစ်စ်ကိုတင်မြှောက်ဖို့အချိန်ရောက်ပြီ said the peacock ဒေါင်းငှက်ကလေးကပြောတယ် rather softly နည်းနည်းလေးတူတူလေးပြောတယ် Yes of course said another bird တခြားငှက်ကလေးကဟုတ်တာပေါ့လို့တခြားငှက်တစ်ကောင်ကပြောတယ် Of course I agree with you said yet another bird ဟုတ်တယ်ငါလည်းသဘောတူတယ်တခြားငှက်တစ်ကောင်ကလည်းပြောတယ် All the other birds once again agree with his peacock suggestion တခြားငှက်တွေအားလုံးဟာဒေါင်းငှက်ကလေးရဲ့အကြံပြုချက်ကိုထပ်ပြီးတော့သဘောတူကြတယ် They all welcome his suggestion with a loud chomping သူတို့ဟာတစီစီတကြည်ကြည်អော်ပြီးတော့ဒေါင်းငှက်ကလေးရဲ့အကြံပြုချက်ကိုတောင်းဖြတ်ကြိုဆိုခဲ့ကြတယ် After the loud chomping had died down ဒီတစီစီတညညဆူဆူညံညံအတန်တွေဟာတိတ်ဆိတ်သွားပြီးတဲ့နောက်မှာ the peacock said ဒေါင်းငှက်ကလေးကပြောတယ် I think we should crown the owl as our new king ဒီငါတို့ကဒီဇီးကွက်ကိုဘယင်အစ်စ်ဖြစ်တင်မြှောက်တင်တယ် He has got a scary face သူရကြောက်စရာကောင်းတဲ့မျက်နှာရှိတယ် His face can scare away even the mightiest enemy သူဟာအင်အားကြီးတဲ့ရန်သူကိုတော့သူကကြောက်လန့်တကြားနဲ့ထွက်ပြေးစေတယ် All the birds welcome the idea of making the owl new king ငှက်တွေအားလုံးဟာ
ဈေးကွက်ကလေးကိုဘယင်တင်မြောက်မယ်အစီအစဉ်ကိုအကြံအစီကိုတောင်းဖြတ်ကြိုဆိုခဲ့ကြတယ် It was then decided to perform the coronation of the owl ဒီဈေးကွက်ကလေးရဲ့နန်းတက်ပွဲကိုကျင်းပဖို့ဆုံးဖြတ်ခဲ့ကြတယ် A big throne was made and the waters of all the rivers were also brought ကြီးမားတဲ့ပလင်ကြီးကိုသူတို့ကလုပ်ခဲ့တယ်မြစ်တွေအားလုံးကရေတွေကိုလည်းတည်ဆောင်ခဲ့ကြတယ် The parrots began to chant the mantras စတူရွေးလေးတွေဟာဂါထာမန်တရားတွေကိုစပြီးတော့မှရေရွတ်တယ် The bubbles and the cuckoos sang sweet songs to celebrate the occasion တီးဆိုငှက်ကလေးနဲ့အုတ်အော်ငှက်ကလေးတွေဟာဆိုလို့ရှိရင်ဒီနန်းတက်ပွဲကိုကျင်းပဖို့အတွက်ဖျော်ဖြေဖို့အတွက်တာယာနာပျော်ဝဲကောင်းတဲ့သချင်းလေးတွေကိုတီးဆိုခဲ့ကြတယ် At last it was time for the owl to ascend the throne ဒီချိန်ကဈေးကွက်ကလေးနန်းတက်ဖို့အချိန်ရောက်လာပါပြီ The owl walked proudly towards the throne ဈေးကွက်ကလေးဟာပလင်ရှိရာကိုဂုံယူဝင့်ကြွားစွာနဲ့ရှောက်လာခဲ့တယ် As he was to sit on the throne he heard the crow cawing loudly သူဟာပလင်ပေါ်မှာထိုင်မယ်လို့လုပ်နေတော့မှကြီးအာသံကျဲလောင်တဲ့ကြီးအာသံကိုကြားခဲ့တယ် All the crow ကြီးကန်းကကြီးအာတယ် What is going on here ဒီမှာဘာဖြစ်နေတာလဲ The owl is being crowned as he new king ဈေးကွက်ကလေးကိုငါတို့ကဘယင်အသစ်တင်မြှောက်နေတာ But the crown interrupted and said harshly ကြီးကန်းကသူဟန်တာနှောက်ယှက်ခဲ့တယ်ပြီးရင်ကြမ်းတမ်းစွာနဲ့ကြမ်းပြောခဲ့တယ် How can the owl be made the king ဘလို့ဖြစ်ပြီးတော့ဒီဈေးကွက်ဟာဘယင်ဖြစ်နိုင်မှာလဲ He cannot even see in broad daylight သူကနေ့လည်ခင်းကြောင်တောင်မှာတော့မှမမြင်နိုင်ဘူး How is not fit to be the king သူကဘယင်ဖြစ်ဖို့တင့်တော်တယ် The owl was then ဈေးကွက်ကလေးကအံ့ဩမြင်သက်သွားတယ် He could recognize the coughing of the crow သူကကြီးအာသံကိုမှတ်မိတယ် and he felt like attacking him သူကဒီကြီးကန်းကိုတိုက်ခိုက်ချင်တဲ့စိတ်ဖြစ်လာတယ် but he thought ဒါပေမဲ့သူကတွေးတယ် I can read in the direction from which I can hear the cawing and attack the crow ငါကြီးအာသံကြားတဲ့နေရာကိုတရှိန်တို့ပြေးပြီးတော့ကြီးကန်းကိုတိုက်ခိုက်နိုင်တယ် But the clever crow were flying away အဲ့တော့ပါနေတဲ့ကြီးကန်းဟာပြန်တန်းသွားလိမ့်မယ် He will take advantage of the fact that I cannot see during the day and thus attack me with his beak သူဆိုရင်ငါနေ့ခင်မှာငါမမြင်ရတာကိုအခွင့်ကောင်းယူပြီးတော့ငါ့ကိုနှုတ်သီးနဲ့ဆိတ်လိုက်မယ် Besides I am the future king ငါဟာအနာဂတ်ရဲ့ဘုရင်ဖြစ်ပါတယ် Said the owl to himself သူဟာသူပြောခဲ့တယ် It will not befit my status to get angry and rush to attack the crow myself ငါရဲ့အနေအထားနဲ့သူ့ကိုစိတ်ဆိုးပြီးတော့တိုက်ခိုက်ဖို့ဆိုတာမသင့်တော်ဘူး
either the crow or the other bird support me. Therefore, I should ignore the crow protest. တခြားငှက်တွေအားလုံးကကြီးကန်းကလွဲရင်တခြားငှက်တွေအားလုံးကငါ့ကိုထောက်ခံကြတယ်။ဒါကြောင့်မလို့ငါကြီးကန်းရဲ့ကြီးကန်းဆန္ဒပြတာကိုငါလစ်လျူရှုသင့်တယ်။ But the crow continued his protest, saying, "Think about it. Is the owl fit to be the king?" စဉ်းစားကြပါဦး။ဇီးကွက်ဟာဘယင်ဖြစ်လို့တင့်တော်သလား Look at his features. သူ့ရဲ့ပုံပန်းတွင်ပြင်ကိုလည်းကြည့်လိုက်အောင် He has a crooked nose. သူ့ရဲ့နှာခေါင်းကကောက်တယ် Big eyes. မျက်လုံးကကြီးတယ် Broad head. ခေါင်းပြားတယ် He ugly. သူဟာရုပ်ဆိုးတယ် Look, sir, and the eagle is our king. သိငှက်ဟာငါတို့ရဲ့ဘုရင်ပါ Continue the crow. ကြီးကန်းကဆက်ပြောတယ် He is so famous, so influential, so helpful. သိငှက်ကထင်ရှားကြော်ကြားတယ်သူကလွှမ်းမိုးနိုင်မှုရှိတယ်ပြီးရင်သူကအကူအညီပေးတတ်တယ် Hence, do you think is it right to make someone else the king? အဲ့ဒါကြောင့်မလို့တခြားလူတစ်ယောက်ကိုဘယင်တင်ဖို့ဆိုတာမှန်သလားတင့်တော်သလား All the birds now agreed with what the crow said. ကရုငှက်အားလုံးကကြီးကန်းပြောတာကိုလက်ခံသဘောတူခဲ့တယ် One by one, all of them flew away quietly. တကောင်ပြီးတကောင်ငှက်တွေအားလုံးဟာတိတ်တဆိတ်အဝေးကိုပြန်တန်းသွားခဲ့ကြတယ် The owl could hear only the noise of the flapping of wings. ဇီးကွက်ကဒီငှက်တွေရဲ့တောင်ပန်ခတ်တဲ့ဆူညံတံကိုသာသူကြားနိုင်တယ် After some time, the noise died down. အချိန်နဲ့အနည်းငယ်ကြာပြီးတဲ့နောက်မှာတော့ဒီဆူညံတံတွေဟာတိတ်ဆိတ်သွားတယ်ငြိမ်သက်သွားတယ် It was quiet all around. သူကလုံးဝပတ်ဝန်းကျင်မှာအရန်ကိုတိတ်ဆိတ်ငြိမ်သက်သွားတယ် What about my coronation? ငါရဲ့နန်းတက်ပွဲကဘယ်လိုလဲ Thought the owls. ဇီးကွက်ကလေးကတွေးတယ်စဉ်းစားတယ် Why is it so quiet around here? ဘာဖြစ်လို့ဒီမှာအရန်ကိုတိတ်ဆိတ်နေတာလဲ After waiting for some time, အချိန်အနည်းငယ်စောင့်ပြီးတဲ့နောက်မှာတော့ the owl said ဇီးကွက်ကလေးကပြောတယ် Where is everybody? ဟဲ့လူတွေဘယ်ရောက်ကုန်တာတော့ Why are you so quiet? ဘာကြောင့်မလို့တိတ်ဆိတ်ငြိမ်သက်သွားတာလဲ The crow said ကြီးကန်းလေးကပြောတယ် All the birds have flown away to their nests. ငှက်တွေအားလုံးသူတို့ရဲ့တိုက်ကိုပြန်တန်းကုန်ကြပြီ The owl was aghast. ခေါင်းကသူကစိတ်ဆိုးပြီးတော့သူကအံ့ဩမှင်သက်သွားတယ် Oh crow, why did you do this to me? နင်ငါ့ကိုဘာကြောင့်ဒီလိုလုပ်တာလဲ Why didn't you let me become the king of the birds? ငါ့ကိုငှက်အားလုံးရဲ့ဘုရင်ဘာလို့ပေးမလုပ်တာလဲ From today, you are my archenemy, said the owl angrily. ဒီနေ့အချိန်ကစပြီးတော့နေဟာငါရဲ့ရန်သူပဲဇီးကွက်ကလေးကသူကစိတ်ဆိုးစွာနဲ့ပြောတယ်
asked the crow happily as he flew away ကြီးကန်းဟာဆိုရင် तू ကကြီးအားပြီးတော့မှ तू ကပျော်ရွှင်စွာအားပြီးတော့မှအဝေးကိုပြန်တန်းသွားတယ် မချမ်းကြီးဒီ story လေးမှာပေါ့နော်အကြံဉာဏ်လေးတွေရခဲ့တာကအရင်ကတည်းကဒီမှာ king ကဘယ်သူဖြစ်နေပါသလဲ eagle eagle ဖြစ်နေတယ်အဲ့ဒါကိုမှသူတို့တွေက eagle ကအလုံးခဏသူတို့ eagle ကိုမြင်ရတာတွေ့ရခဲ့တယ်ဆိုပြီးတော့တခြားတတဝါတွေကအောက်ကိုဒီစည်းကွက်လေးကိုဘယင်တင်ချင်တာပေါ့ ဟုတ်တယ်အခုနိုင်ငံရေးအခြေအနေလိုပဲပေါ့နော်အရင်သိရမလားဟိုအမေစုလက်ထက်တုန်းကဒီလိုမျိုးဘယ်လိုပြောမလဲကောင်းနေပြီသူဟာသူဘုံနေမြဲကြားနေမြဲဖြစ်နေတဲ့ဟာကိုတချို့လူတွေကနေပြီးတော့မှဟိုဘယ်လိုပြောမလဲဆိုတော့ဟိုပါပေါ့နော်ဟိုအာနာသိမ့်မှာပေါ့နော်အဲ့လိုမျိုးပြောပြီးတော့မှ तू ကတော့ तू ဘယင်ဖြစ်တဲ့နဲ့သမရဖြစ်တဲ့နေတယ်ဆိုပြီးတော့မှပြောနေတဲ့ဟာလိုမျိုးနဲ့တူတာပေါ့နော် ဟုတ်တယ်အဲ့တော့ဒီမှာ our နဲ့ဒီ zigzag ကလေးနဲ့ eagle ရဲ့ဟာတို့အမေစုနဲ့ဟိုမင်းအောင်ဟိုင်လိုမျိုးဖြစ်နေတာပေါ့နော်ဖြစ်နေဒါပေမဲ့တခုဟိုမဖြစ်တာကဒီကြီးကန်းလေးကလာပြီးတော့မှအကျိုးတင်အကြောင်းတင်ရှင်းပြတဲ့အချိန်မှာတခြားငှက်တွေကတော့ဟိုနားထောင်တာပေါ့နော် agree ဖြစ်သွားတာပေါ့အခုကတော့ဒီဘယ်လိုပြောမလဲဆိုတော့ကြီးဇီးကွက်နဲ့တူတဲ့သူကလည်းမစင်းပေးချင်ဘူးပေါ့နော်အရင်ကိုတွဲကတ်ထားပြီးတော့ကျန်တဲ့တည်ရမလားတချို့သောလူတွေကလည်းနားမဝင်ဘူးအဲ့လိုဖြစ်နေတာပေါ့နော်ဟုတ်တယ်အဲဒါကြောင့်ဒီမှာပေါ့ဒီ moral မှာဆိုလို့ရှိရင်ဘာကိုကိုရီးယားယူတင်လဲဆိုတာကိုမချန်ရှင်းပြပါအောင်ဘာလို့လဲဆိုတော့လေဒီသူတို့တွေကနှိုင်းရှင်ချက်အရာပေါ့နော်ဒီ crow ရဲ့ idea advice အရာငါတိတ်ငါကကူညီတတ်တယ်နော်ဒီကကူညီမှုတွေရှိတယ်နောက်ပြီးတော့သူက famous လည်းဖြစ်တယ်ဒါလည်းမိုးနိုင်စရာရှိတာလေနော်တကဘာလုံးကိုသူကနှမ်းမိုးနိုင်စရာနှမ်းမိုးနိုင်တာထက်အရေးပါတယ်သူဖြစ်တာပေါ့နော်နောက်ပြီးတော့ကူညီတယ်ပြအားလုံးရဲ့အကျိုးကိုသူကြည့်တယ်အရန်တူတယ်အားကြောင့်မလို့နောက်ပိတ်ဆုံးမှာငှက်တွေကဘသူကိုပဲခင်းအဖြစ်နဲ့ဒီဘယင်အဖြစ်နဲ့ဆုံးဖြတ်လိုက်ကြတာလေeagle ပေါ့နော်တနည်းအားဖြင့်တိတ်ငှက်ကလေးကိုဆုံးဖြတ်လိုက်ကြတာပေါ့နော်အဲ့ဒါမှာဗာလေးတွေဘယ်လိုပြောမလဲအကြဉာဏ်ရတယ်ဘယ်လိုလေးတွေလုပ်တင်နေဆိုတာကိုရှင်းပြပေးပါဦးဒီအောက်ကဒီ the moral ကို okay moral လေးကတော့ be more observant ဆိုတာကိုကပို့ပြီးတော့မှစူးစမ်းလေ့လာရမယ်ပေါ့နော်ပို့ပြီးတော့မှကိုအနေနဲ့ပို့ပြီးတော့မှစူးစမ်းလေ့လာတဲ့အမြဲတမ်းပတ်ဝန်းကျင်မှာဘာတွေဖြစ်နေသလဲပေါ့နော်အဲ့ဒါတွေကိုကိုကအမြဲတမ်းပဲစူးစမ်းနေတဲ့လူဖြစ်ရမယ်ဖြစ်အောင်လုပ်ပါပေါ့နော်အမြဲတမ်းတစ်ဖက်ပိတ်တွေနှစ်ဖက်ပိတ်တွေလုပ်နေပါနဲ့ပေါ့နော်ပြီးလို့ရှိရင်talk less listen more ဆိုတာ तू ကတိတ်ပြီးတော့မပြောနဲ့ပေါ့နော်စကားတွေအများကြီးမပြောနဲ့ပို့ပြီးတော့တူတာပေါ့နော်တူတာပေါ့ဖြစ်နေတယ်အရင်ဟုတ်တယ်နောက်ပြီးတော့ listen more သူက listen more မလို့ listen less ဖြစ်နေတာဟုတ်တယ်तू က listen more အစားပေါ့နော် तू က even deaf ပေါ့နော်even deaf ဖြစ်နေတာပေါ့နော်ဟုတ်တယ်အမကြီးဘယ်လိုပြောမလဲဆိုတော့ခါကျတော့နားစုံလုံးကန်းနေတာပေါ့နော်ပြီးလို့ရှိရင် तू ကဒါ this will make us wise ဆိုတာငါတို့ဒါဘယ်လိုပြောမလဲပေါ့နော်ပညာရှိစေလိမ့်မယ်ပါနှက်စေလိမ့်မယ်ပေါ့နော်ပို့ပြီးတော့မှအဲ့လိုမျိုးဒါဘောမတွေပြောတာပေါ့နော်သင်ခန်းစာယူပါဟုတ်ပါတယ်ဒီပုံမြင်လေးကိုကြည့်ပြီးဘောမတွေသင်ခန်းစာယူပါလို့ပြောချင်ပါတယ်အဲ့တော့ဒီ story လေးကတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်